ခါမှာဆက်လက်ပြီးတော့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုစစ်အုပ်ချုပ်ဒီစစ်အုပ်ချုပ်ရေးအမိန့်ပြန်လည်ရုပ်သိမ်းတယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးခြင်းပါတယ်တမရော်အနေနဲ့ကိုကန့်နဲ့ဒီတမရော်နဲ့ကိုကန့်လက်နက်ကင်တပ်တွေကြားမှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေကြောင့်ပဲကိုလာကြာစစ်အုပ်ချုပ်ရေးအမိန့်အဖြစ်တင်ညာခဲ့တဲ့ရှမ်းပြည်နယ်ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုဆိုရင်နိုဝင်ဘာလ18ရက်နေ့မှာစစ်အုပ်ချုပ်ရေးအမိန့်ပြန်လည်ရုပ်သိမ်းလိုက်ပြီးဖြစ်ပါတယ်ဟုတ်ပါတယ်ဒီကိုကန့်ဒေသမှာဆိုလို့ရှိရင် MNDAA ပေါ့နော်ဒီမှာဆိုလို့ရှိရင်ကိုကန့်တပ်ဖွဲ့တွေနဲ့ဒီညမှာတမရော်ရဲ့ကြားထဲမှာဆိုလို့ရှိရင်ဒါတိုက်ပွဲတွေဖြစ်ပွားမှုကအခုနှစ်ဒါဖေဖော်ဝါရီလပေါ့နော်ဖေဖော်ဝါရီလဒုတိယပတ်လောက်ကနေပြီးတော့စတင်ပြီးတော့ဖြစ်ပေါ်ခဲ့တယ်ဖေဖော်ဝါရီလ18ရက်နေ့ကနေပြီးတော့စတင်ပြီးတော့ဒါဒီဒေသကိုဆိုရင်စစ်အုပ်ချုပ်ရေးအမိန့်ကျင်ညာခဲ့တယ်နောက်တစ်ခုဒီပထမဆုံးကျင်ညာတော့ကတော့3လပေါ့နောက်ထပ်တစ်ခုပေါ့နော်မေလ18ရက်နေ့မှာဆိုလို့ရှိရင်တရက်တစ်ကြိမ်ထပ်ပြီးတော့တိုးမြင့်တယ်ဩဂုတ18ရက်နေ့မှာတစ်ကြိမ်စီထပ်တိုးပြီးတော့ဒါစစ်အုပ်ချုပ်ရေးအမိန့်ပေါ့နော်3ကြိမ်အထိဒါကျင်ညာခဲ့ရတာဖြစ်ပြီးတော့အခုဆိုလို့ရှိရင်တော့ဒီဒေသမှာကဒါစစ်အုပ်ချုပ်ရေးအမိန့်ကိုဒါပြန်လည်ပြီးတော့ရုပ်သိမ်းလိုက်တာဖြစ်ပါတယ်ဒီအစိုးရရဲ့ပေါ့နော်မနေ့ကဒီထုတ်ပြန်ချက်ထဲမှာဆိုလို့ရှိရင်တော့ဒီအရေးပေါ်အခြေအနေကျင်ညာခဲ့ရတဲ့ကိုကန့်ဒေသကဒီကနေ့ချိန်မှာဆိုလို့ရှိရင်တော့ဒီအုပ်ချုပ်ရေးတွေရဲ့ရက်ရွာအေးချမ်းတာယာရေးနဲ့တရားဥပဒေစိုးမိုးရေးတွေဒါတွေရဆိုလို့ရှိရင်ဒါမူလအခြေအနေတွေကိုပြန်လည်ရောက်ရှိလာတဲ့အတွက်ဖွဲ့စည်းပုံအခြေခံဥပဒေပုံမှားပေါ့နော်413ပုံမှားခွဲခအရာဒီဥပဒေကဲ့သို့အာဏာတည်သောအမိန့်ပေါ့နော်နှစ်မြင်းဆောင်2015နဲ့ဒါစစ်အုပ်ချုပ်ရေးအမိန့်ကိုပြန်လည်ရုပ်သိမ်းလိုက်တာဖြစ်တဲ့ဆိုပြီးတော့ထုတ်ပြန်ချက်တွေမှာသိရပါတယ်ဟုတ်ကဲ့ပါကိုအခုလက်ရှိမှာဆိုရင်ဒီကိုကန့်ဒေသတွေဘက်မှာတိုက်ပွဲတွေမရှိဘူးဆိုပေမဲ့လည်းဒီရှမ်းပြည်နယ်တောင်ပိုင်းတို့ကချင်ပြည်နယ်တို့ဒီဘက်မှာဆိုရင်လည်းဒီအစိုးရတပ်နဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေကြားမှာတိုက်ပွဲတွေဖြစ်ပေါ်နေတယ်နော်ဟုတ်တယ်ညောဒါတွေကတော့ဒါတကယ့်ကိုပဲဒီစိတ်မကောင်းစရာပဲပေါ့ဒီမှာဆိုလို့ရှိရင်အားလုံးကလည်းပဲအခုလိုမျိုးဒီတိုက်ပွဲတွေဖြစ်နေတာတွေဒါနဲ့ပတ်သက်ပြီးတော့လည်းပဲဒါအမြန်ဆုံးကလည်းပဲရက်ချင်နေပြီလေဒီဘက်မှာဆိုလို့ရှိရင်လည်းပဲဒီတိုင်းဒေသလက်နက်ကိုင်အဖွဲ့ရှစ်ဖွဲ့နဲ့ဆိုလို့ရှိရင် NCU လက်မှတ်ရေးထိုးထားတယ်ဒါပေမဲ့ဒီဘက်မှာကကြတော့ဒီလက်မှတ်ရေးထိုးမထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဒီလိုမျိုးတွေဖြစ်နေတဲ့ဆိုတဲ့အခါကြတော့ဒါနဲ့ပတ်သက်ပြီးတော့ဒီနိုင်ငံလုံးတိုင်းတာအနေနဲ့ရင်းချမ်းရေးကိုလည်းပဲအမြန်ဆုံးကလည်းပဲရရှိနေကြပြီဟုတ်တယ်ကိုဘာကြောင့်လဲဆိုတဲ့အခါကြတော့အခုဖြစ်နေတာဆိုတဲ့အခါကြတော့တိုင်းဒေသချင်းချင်းနေဆိုတဲ့အခါကြတော့ဘယ်သူတက်မှာလဲပဲအကျိုးမရှိဘူးဒီမှာတစ်ဖက်ကပြန်ပြီးကြည့်မယ်ဆိုလို့ရှိရင်လည်းပဲဒီစပေးရှောင်ဒုက္ခတွေပြည်သူတွေတကယ်ကိုပဲဒါတကယ်သူတို့အနေနဲ့ပေါ့နော်ဒီစစ်ရဲ့တန်ကိုခါတိစွာခံနေရတယ်ဆိုတဲ့အခါကြတော့ဒီလိုမျိုးအခြေအနေတွေဒါအမြန်ဆုံးရတန်းစင်ကျင်နေပြီပေါ့နော်ဟုတ်ပါတယ်အကိုဒီမှာဆိုလို့ရှိရင်လည်းအခုဒီမှာကဒီနေပြည်တော်မှာပေါ့နော်ကိုရဲပိုင်းမှာဆိုလို့ရှိရင်လည်းပဲဒီနေပြည်တော်မှာကျင်းပနေတဲ့ဟာတခုရှိတယ်ဒီဥစ္စာကဘာလဲဆိုလို့ရှိရင်တနင်္ဂနွေလုံးဆိုင်ရာပြစ်ခဲ့စေစာချုပ်ပေါ့နော်အကောင့်ထယ်ပေါ်ရေးညှိနှိုင်းအစည်းအဝေးဒီအစည်းအဝေးမှာဆိုလို့ရှိရင်လည်းပဲဒီလက်ရှိဖြစ်ပေါ်နေတဲ့ပေါ့နော်တိုက်ပွဲတွေရပ်တန့်ပေးဖို့အတွက်ကိုလည်းပဲဒီတက်ရောက်လာတဲ့တိုင်းသားကိုယ်စားလှယ်ဘက်ကဒီအစိုးရနဲ့တပ်ပရောဘက်ကိုပေါ့နော်တောင်းဆိုမှုတွေရှိနေရဆိုပြီးတော့လည်းပဲဒါတီးထားရပါတယ်ခင်ဗျာဟုတ်ပါတယ်ဒါကတော့ကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုစစ်အုပ်ချုပ်ရေးအမိန့်ပြန်လည်ရုပ်သိမ်းလိုက်တဲ့အကြောင်းအရာပါ